တရုတ်သမ္မတရှီဂျင်ပင်ရဲ့ဗီယက်နမ်ခီးစဉ်အတွင်းစစ်ကြောင်းမျက်နှာပါနှစ်နိုင်ငံပူးတဲ့ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့သလိုနိုင်ငံအခြေခံအဆောက်အအုံပိုင်းစွမ်းအင်ကန်တာကုန်သွယ်ရေးတိုးမြှင့်မှုဒေယာကန်တာနဲ့ဆက်သွယ်ရေးဤပညာစီးပွားရေးစတာဒီမှာပို့ပြီးတော့ယင်းနှိမ့်နှံသွားဖို့နဲ့သဘောတူညီခဲ့ကြပါတယ်။ကာကွယ်ရေးသုံးစက်မှုကန်တာနဲ့ထောက်လှမ်းရေးသတင်းအချက်အလက်ဖလှယ်ရေးတွေမှာပါยินดีได้สะสนยีทูรองตั้วผู้ลูลาနေจ๋าบาเดซอบเชิญทัมของอองตับกระบิงเนี่ยเดเวียดนามเนี่ยที่เอมอะซึดละมองมวนตมะดาชีจิဖြင့်ဒီနိုင်ငံကိုလာပြီးလက်ပတ်လိုက်တဲ့အတွက်နှစ်နိုင်ငံဆက်ဆံရေးပိုကောင်းလာမှာအမှန်ပါအဲ့ဒီလိုနှွေးထွေးတဲ့ဆက်ဆံရေးကတဆင့်စီးပွားရေးယဉ်ကျေးမှုပူးပေါင်းဆောင်ရွက်မှုတွေပိုများလာပြီးတရုတ် BNN နှစ်နိုင်ငံပြည်သူတွေရဲ့ဘဝတိုးတက်ဖို့အခွင့်အလမ်းတွေပေါ်လာစေမှာဖြစ်ပါတယ်ဆရမာလာဒုတိယဘတ်တဲ့အမေရိကန်သမ္မတဂျိုးဘိုက်ဒန် BNN နိုင်ငံကိုလာရောက်ခဲ့ပြီးကွန်ဒွေစီဝါရေးအပါအဝင်နှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတိုးမြင့်သွားဖို့ပြောဆိုခဲ့ကြပြီး၃လလောက်အကြာမှာပဲတရုတ်သမ္မတရှီဂျင်ပင်ရဲ့ဗီယက်နမ်ခီးစဉ်ဖြစ်လာတဲ့အတွက်အာရှပစိဖိတ်ဒေသတွင်းမှာအမေရိကန်ဩဇာပိုထွန်းမှုခြေလှယ်လာမှာကိုခြေဖြတ်ဖို့တရုတ်ဘက်ကတံပြန်ကြိုးစားလာတဲ့သဘောလို့အကဲခတ်တွေကမြင်ပါတယ်ဗီယက်နမ်စီဝါရေးလုပ်ငန်းရှင်တွေကတော့တရုတ်ခီးသွားတွေဗီယက်နမ်ကိုအမြောက်အများဝင်လာဖို့မျှော်လင့်တယ်လို့နှစ်နိုင်ငံကွန်ဒွေရေးမှာလည်းပိုတိုးလာနိုင်လိမ့်မယ်လို့မျှော်လင့်နေတာပါစီးပွားရေးပူးပေါင်းဆောင်ရွက်မှုကောင်းအောင်ဘယ်လိုပဲလုပ်ပါစေအောင်တော့တောင်တရုတ်ပင်လယ်ပြင်ပိုင်းတဲ့ကိစ္စမှာတရုတ်ကတစ်ဖက်ဆောင်းနေလုပ်နေတာတွေအတွက် BNN နဲ့တရုတ်ကြားမကြာခဏဆိုသလိုပြဿနာတက်ခဲ့တဲ့သမိုင်းတွေလည်းရှိနေပါလေခင်ဗျာအမျိုးသားတွေသာနှွမ်းမှုတဲ့ကမ္ဘောဒီးယားရဲ့တုတ်တုတ်တက္ကစီဒရိုက်ဘာလောကမှာအမျိုးသမီးဒရိုက်ဘာရိုအုံးဆိုဖီရဲ့လက်ရှိနေစဉ်အလုပ်ကတော့UNESCO အသိမှတ်ပြုကမ္ဘောဒီးယားရဲ့နာမည်ကျော်အန်ကာဝက်ဖျားကျောင်းစီလာလေကြတဲ့နိုင်ငံသားဧည့်သည်တွေကိုပိုနာဒီနာလိုက်ပို့ရင်းလမ်းပြပေးရတာပါအခုအချိန်မှာသူအစဉ်ပြေနေတာမျိုးတွေ့ရပေမဲ့ဒီလိုအခြေအနေမျိုးဖြစ်လာဖို့တက္ဆီဒရိုက်ဘာလောကတွေကမျိုးသားတွေရဲ့ချိုးနှိမ်ဆက်ဆံမှုမလိုမုန်းတာမှုနဲ့အကျိုးအကြောင်းပေါ်အခြေမခံပဲထင်ရမြင်ရဝေဖန်ပြောဆိုမှုတွေကိုအချိန်အတော်ကြာကြောဖြတ်လာခဲ့ရပါတယ်ကမ္ဘောဒီးယားလူပေါင်းမှာကြားမဒန်းလူညီခွင့်ရှိရေးဆိုတာကိုတရားဝင်လက်တွေ့ကျင့်သုံးလာနေပြီဆိုပေမဲ့အမျိုးသမီးတွေဟာမိသားစုအတွက်အိမ်နွင်းအလုပ်ကိုသာလုပ်ရမှာဖြစ်ပြီးအပြင်ထွက်ငွေရှာစရာမလိုဘူးဆိုတဲ့ရှေးရိုးဆွဲအယူဆမျိုးကတော့ဆက်ရှိနေသေးပါကျန်ရလဲနဲ့ညမတူဘန်ချုပ်ချိချရနပရူပူဘောင်ဘောင်ဘောရာကျမကဒီအလုပ်မှာပြောပါတယ်တက္ကစီဒရိုက်ဘာအလုပ်ကိုအမျိုးသမီးတိုင်းလုပ်နိုင်မယ်ဆိုတာယုံပါတယ်ဒီအလုပ်ကရတဲ့ဝင်ငွေနဲ့ကျမမိသားစုကိုတော့ပြန်ပြီးတော့ထောက်ပံ့နိုင်ပါသေးတယ်။တကယ်တမ်းကျမတို့ဒီစိုက်တွဲတက္ကစီတွေမောင်းနေတဲ့အခါမှာတော့အမျိုးသားတွေကကျမတို့အရေးအချင်းကိုလက်ခံလာပါတယ်။အရင်ကလိုအထင်မသေးရတော့ပါဘူး။စိုက်ကဲတစ်စီးရဲ့နောက်မှာလူထိုင်စီးလို့ရတဲ့အတွဲတစ်ခုချိန်ထားတဲ့တုတ်တုတ်တက္ကစီတွေကကမ္ဘောဒီးယားမှာဖြစ်စားလာပါတယ်။ဆိုဖီယာဒေါ်လာ3000လောက်ငွေကိုတခြားသူစီကချိန်ငါပြီးတုတ်တုတ်စိုက်တွဲတက္ကစီတစ်စင်းကိုဝယ်ယူကအမျိုးသားတွေနဲ့ရင်ပေါင်တန်းလုပ်ပြနိုင်ခဲ့တဲ့အတွက်အခုဆိုရင်သူ့မှာဖောက်သည်တွေတိုးလာပါတယ်။အန်ကာဝဖျားပရုံတဝိုက်မှာဆိုဖီလိုအခြားအမျိုးသမီးတက္ကစီဒရိုက်ဘာတွေလည်းရှိလာနေပါပြီ။ဒါပေမဲ့အရေးအတွက်ကနည်းပါသေးတယ်။အန်ကာဝတပတ်လှည့်ပြီးလိုက်ပို့ပေးရတဲ့ခီးစဉ်အတွက်လူတစ်ယောက်ကိုအမေရိကန်15ဒေါ်လာလောက်သူကယူပါတယ်ခင်ဗျာ။